English မှတ်ကောင်းတဲ့ကွန်တက်တပုတ်ကိုဖန်တီးဖို့အတွက်အသုံးပြုရမယ့်အချက်လက်လေးကိုညီမ sharing လုပ်ပေးချင်ပါတယ်အားလုံးပဲမင်္ဂလာပါညီမကတော့ Senior Marketing Advisor ကုမူရာပဲဖြစ်ပါတယ်ဒီညီမ sharing လုပ်ပေးချင်တဲ့အကြောင်းအရာလေးကတော့ English မှတ်ကောင်းတဲ့ကွန်တက်တပုတ်ကိုဖန်တီးဖို့အတွက်အသုံးပြုရမယ့်အချက်လက်လေးကိုညီမ sharing လုပ်ပေးချင်ပါတယ်နံပါတ်1အနေနဲ့ကတော့ User Experience ကိုအသုံးပြုပါနော်ကိုရောင်းချနေတဲ့ product နဲ့ဆက်ဆက်တဲ့ပေါ့နော်သူတို့ရဲ့အတွေ့အကြုံလေးတွေဖြစ်ရလေးတွေကိုပုံစံတူလေးထည့်သွင်းထားတဲ့ဖြစ်ရမျိုးကိုကိုယ့်ရဲ့ content မှာထည့်ပြီးတော့သုံးပေးပါနံပါတ်2အချက်အနေနဲ့ကတော့ hashtag ကိုအသုံးပြုပါ hashtag ကိုအသုံးပြုခြင်းအပြင်ဒီ Facebook search bar မှာ share လိုက်တဲ့အခါမှာကိုယ့်ရဲ့ content လေးကအလွယ်တကူထိတ်ဆုံးမှာပေါ်နေပါလိမ့်မယ်နော်နံပါတ်3အချက်အနေနဲ့ကတော့သူတို့ရဲ့ reality ဖြစ်ရတည်ပေါ့နော်သူတို့ရဲ့ဖြစ်ရမှန်တွေကိုရေးသားခြင်းကြရပေါ့နော် social media မှာဆိုရင်ဖော်ပြခြင်းကြရတယ်အဲ့ဒါကြောင့်မို့လို့သူတို့ကြုံတွေ့ခဲ့ရတဲ့ဖြစ်ရလေးတွေကိုရေးသားဖို့အတွက် post လေးတွေကိုဖန်တီးပေးဖို့လိုပါတယ်နောက်ဆုံးအနေနဲ့နံပါတ်4အချက်အနေနဲ့ကတော့ကိုရောင်းချနေတဲ့ပစ္စည်းဒါကြောင့်မို့ service နဲ့ပတ်သက်ပြီးတော့ live ဖတ်တဲ့ influencer ကိုအသုံးပြုဖို့လိုပါတယ် influencer တွေကိုအသုံးပြုခြင်းအပြင်လည်းကိုရောင်းချတဲ့ product service ကိုပို့ပြီးတော့လူသိများစေပြီးတော့ကိုယ့်ရဲ့ business အတွက်လည်းအများကြီး branding အတွက်အများကြီးထောက်ကူပြုပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်